မင်္ဂလာပါညီမနာမည်မြတ်တန်တန်ထွေးပါရှင်ညီမ sharing channel လေးကနေပြန်လည်ကြိုဆိုပါရစေဒီ channel လေးကနေပြီးတော့ ArcGIS နဲ့ပတ်သက်တဲ့ဖူးတူတာအကြောင်းအရာလေးတွေနဲ့ software tutorial ဗီဒီယိုတွေကိုအပတ်စဉ်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ကြောင့်မို့လို့မိတ်ဆွေတို့အတွက်အသုံးတည့်မယ်ဆိုရင် subscribe လုပ်ရသေးလို့ဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပါရစေเนาะဒီ channel လေးကတင်ဆက်ပေးနေတဲ့ဗီဒီယိုလေးတွေကိုမလွတ်တမ်းကြည့်ချင်နေဆိုရင်တော့ notification button လေးကိုပါ on ထားပေးဖို့မမေ့နဲ့เนาะဟုတ်ကဲ့ပါညီမဒီနေ့ပြပြပေးမယ့်အကြောင်းအရာလေးကတော့ညီမတို့ OpenStreetMap ထဲမှာ general user အနေနဲ့ဘယ် tools တွေကိုသွားပြီးတော့အသုံးပြုလို့ရမလဲဆိုတဲ့အကြောင်းအရာလေးကိုပြောပြသွားမှာဖြစ်ပါတယ်။ဒီလိုကြည့်အောင်ပါရှင်။ www.openstreetmap.org လို့ရေးလိုက်ပါမယ်။ညီမတို့ဒါနောက်ဆုံးဖွင့်တဲ့အစီကိုရောက်သွားတာပေါ့နော်။ဒါပေမဲ့လို့ညီမတို့ကဘယ်နာမှမသိဘူးလို့ပဲသဘောထားလိုက်မယ်။အဲ့တော့ကျတော့ညီမတို့ကဒီ view အကြီးနဲ့ပဲပြန်ကြည့်လိုက်မယ်ပေါ့နော်။ view အကြီးနဲ့ပဲပြန်ကြည့်လိုက်မယ်။ဒါဆိုလို့ရှိရင်ဒါဒီမှာမြန်မာနိုင်ငံလေးတော့ပေါ်လာပြီပေါ့နော်။ညီမတို့ဒီမှာပါတယ်ရှိလဲဆိုရင်ဒါကြီးကတော့ OpenStreetMap ရဲ့ map frame ပေါ့နော်။ဒါကကြတော့ search bar ဒါကိုကြတော့ menu bar လို့ခေါ်တာပေါ့နော်။ဒီမှာ edit history export စသဖြင့်ရှိနေတာကmenu bar ပြီးရင်ဒီမှာ tool bar လေးရှိရပေါ့နော် tool bar လေးရှိရအဲ့တော့ညီမ search bar လေးကိုအရင်ပြောပြပါမယ်ဘာလို့လဲဆိုတော့ညီမတို့ကမြေပုံတစ်ခုကိုရောက်ပြီဆိုတာနဲ့ညီမတို့သိချင်တဲ့ location ကိုညီမတို့ရှာမှာလေအဲ့တော့ကြတော့ဒီမှာ search bar မှာညီမရှာကြည့်မယ်ပေါ့နော်အခုညီမကရန်ကုန်မြို့ကိုရှာကြည့်မယ်ရန်ကုန်မြန်မာပေါ့နော်ရန်ကုန်မြန်မာလို့ညီမရိုက်ပြီးတော့ရှာလိုက်မယ်ဒါဆိုလို့ရှိရင်ဒီမှာ city ပေါ်လာတယ် city ကိုထောက်လိုက်ရင်ဒီမှာရန်ကုန်မြို့လယ်မှာ point ကလေးပေါ့ဒီ point ကလေးပေါ်လာတယ်ဒီမှာ state ကိုကြတော့ထောက်လိုက်လို့ရှိရင်ကြတော့ဒီမှာဒါကြတော့ရန်ကုန်တိုင်းပေါ့နော်ရန်ကုန်တိုင်းဆိုကြဒီတိုင်းအကြီးရဲ့အလဲအကောင်လေးကိုသူပေါ်ပေးရပါတော့ဒါကြတော့ရန်ကုန် Institute of Economic အဲသူကရန်ကုန်နဲ့ပတ်သက်တာအကုန်လုံးသူချပေးရပါတော့သူပြပေးတာဒါကြတော့ဗါလေရန်ကုန် Technological University ကသူ house ပေါ့နော်ဒါ residential road ရန်ကုန်ဒါဆို trunk road ရန်ကုန်သူဒီရန်ကုန်နဲ့ဆိုင်တဲ့ဟာတွေသူပြပေးတယ်ပေါ့နော်ဒီထဲမှာမှညီမတို့ကြည့်ကျင်တဲ့ရန်ကုန် city ဒါဆိုရန်ကုန် city ကိုထောက်လိုက်ပြီဆိုရင်ညီမတို့ကဒီမှာသူ့ရဲ့အချက်လက်ကလေးပေါ်လာမယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီမှာ admin level 6တဲ့ပြီးတော့နော်ရန်ကုန် boundary administrative ဒီမှာမြန်မာလိုလည်းရေးတရုတ်လိုပေါ့နော်ဘာသာပေါင်းစုံနဲ့ရန်ကုန်နာမည်ကိုရေးထားတယ်သူ့ရဲ့အချက်လက်တွေရှိရပေါ့နော်အဲ့လိုမျိုးလေးသူကကိုသွားခြင်းတဲ့နေရာလေးကိုရှာဖွေလို့ရတယ်ပေါ့နော်အဲ့တော့ဟုတ်ပြီဒါဆိုလို့ရှိရင်ညီမတို့ကနောက်ထပ်တစ်ခုပါသုံးလို့ရသေးတယ်ဆိုတော့ညီမတို့သွားခြင်းတဲ့နေရာတွေကိုရှာခြင်းတယ်ပြီးလို့ရှိရင်ညီမတို့ကဘယ်ကနေဘယ်ကိုသွားခြင်းတယ်ပေါ့နော်သွားခြင်းတယ်ဆိုလို့ရှိရင်ဒီမှာလမ်းကြောင်းလေးတွေညီမတို့ရှာလို့ရတယ် find direction between 2 points ဆိုပြီးတော့ဒီမှာညီမတို့လမ်းကြောင်းလေးတွေရှာလို့ရတယ်ဥပမာညီမတို့ကဒီမှာရန်ကုန်ကနေပြီးတော့နေပြည်တော်ကိုသွားမယ်ပေါ့နော်အဲ့ဆိုရင်ရန်ကုန်ကနေပြီးတော့ညီမတို့ဒီမှာရန်ကုန်ကနေပြီးတော့ညီမတို့ကနေပြည်တော်ကိုသွားမယ်ပေါ့နော် BYIDAW နေပြည်တော်ကိုသွားမယ်ဘာနဲ့သွားမလဲဆိုရင်ဒီမှာကားနဲ့သွားမယ်ပေါ့နော်ကား OSRM နဲ့လမ်းကြောင်းလေးကိုရွေးလိုက်မယ်ဆိုတာနဲ့ तू ကဒီမှာသူ့ရဲ့လမ်းကြောင်းလေးကို तू ပြပေးရပေါ့နော်ဒီမှာစပြီးတော့ထွက်မယ်ဆိုတော့ तू ကဒီမှာလမ်းပိုင်းလေးရဲ့အလိုက်ကို तू ကဒီမှာအယောင်ချယ်လေးတွေနဲ့ तू ကပြပေးတယ်ဒီမှာကန်ရိပ်တာလမ်းမှာညာချိုးဒီမှာဗဟန်းလမ်းကြားလို့ရှိရင် round about ရှိရပေါ့နော် round about ကနေပြီးတော့မှဒုတိယလမ်းကိုယူပြီးတော့ဒီမှာဗဟန်းလမ်းသူ့လမ်းညွန်တဲ့အတိုင်းပေါ့နော်သူ့ရဲ့လမ်းညွန်တဲ့အတိုင်းသွားလို့ရတယ်ဒီမှာဆက်သွားမယ်ဆိုရင်ဒီမှာသူ့ရဲ့လမ်းပိုင်းလေးအလိုက်ပေါ့နော်ဒီမှာဒါဆိုရင်မမြင်ရသေးဘူးဒါဒီရန်ကုန်ထဲကနေမထွက်သေးဘူးဆိုတော့ဒီမှာမပေါ်သေးဘူးဖြစ်နေဒီအောက်တိဆင်းလိုက်မယ်ဒီမှာဆိုပေါ်လာပြီပေါ့နော်ဒီမှာဆိုကြည့် expressway ရောက်ပြီဒီမှာဆိုရင်ဒီမှာအမြန်လမ်းကြီးပေါ့နော်ဒီမှာအမြန်လမ်းဒီမှာပေါ်ပြီပေါ့ဒီမှာအမြန်လမ်းကနေစပြီးတော့တေချာပေါ်လာသူ့ရဲ့လမ်းပိုင်းလိုက်ပေါ့နော်ဒါတော့အရင်သေးနေလို့မမြင်ရတာတရားလေးတွေကလေအဲ့တော့သူ့ရဲ့လမ်းပိုင်းအလိုက်ဒီမှာပေါ်လာပြီဒီမှာသူ့ရဲ့လမ်းပိုင်းအလိုက်ပေါ့နော်ဆက်သွားမယ်ဘယ်ကွေ့ညာကွေ့သူကလမ်းကြောင်းလေးတွေညွှန်ပြီးတော့မှသူကဒီလိုမျိုးလေးတွေသူကနောက်ဆုံး destination ရောက်တဲ့အထိကိုညွှန်ပြီးတော့သွားပေးရပေါ့နော်ဒါကတော့direction ရှာတဲ့နည်းလမ်းပေါ့နော်အဲ့လိုမဟုတ်ဘူးညီမတို့ကဒီမှာရိုက်မထည့်ခြင်းဘူးပေါ့နော်ညီမတို့ location ကိုကိုယ့်ဟာကိုယ်လက်နဲ့ချလို့လည်းရတယ်ပေါ့အဲ့ကြတော့ညီမတို့ဘယ်လိုချမလဲဆိုရင်ဒီမှာဖြတ်လိုက်ပြီဒီမှာလည်းညီမတို့ဖြတ်လိုက်ပြီပေါ့နော်ဒီခါကျညီမဘာရှာမလဲဆိုတော့ညီမတို့မော်တော်ဆိုင်ကယ်လမ်းလေးပဲရှာလိုက်မယ်
နားလေးကိုနီးနီးနားလေးညသွားလိုက်မယ်ရနေဒီကိုညီမတို့motorcycle နဲ့သွားမယ်ပေါ့နော် bicycle နဲ့သွားမယ် bicycle road နဲ့သွားမယ်ဆိုရင်ဘယ်လိုလုပ်မလဲထားလိုက်အောင်ဒီနှစ်ခုကြားဘယ်နှစ်ခုကြားဖြစ်မလဲဆိုတော့ငါကပြေကုန်းကနေပြီးတော့ထားလိုက်ပါတော့နော်ပြေကုန်းကနေပြီးတော့ညီမတို့ဘယ်သွားမလဲဆိုတော့ထားပါတော့ဒီနားလေးသွားလိုက်မယ်နော်ဒီနားလေးဒီဘက်ကဒီကောက်ကွင်းနားလေးသွားမယ်ပေါ့ဒါဆိုဘယ်လိုသွားလို့ရမလဲဒါဆိုရင် तू က bicycle road ဒီက तू ကဂျားလန်းနေမရှိတော့ကြတော့ကားလန်းအတိုင်းပဲ तू ပေးတာပေါ့နော်ဂျားလန်းရှိရင်တော့ तू ကဂျားလန်းလေးနေပေးမှာညီမအဲ့ဆိုဂျားလန်းရှိတဲ့နေရာလေးကိုတစ်ချက်ဒီလိုမျိုးလေးသွားကြည့်မယ်ဒါဆို तू ဂျားလန်းလေးတွေကနေဖြတ်ပေးရပေါ့နော်reverse direction ပြန်လုပ်လိုက်မယ်ဒါဆိုရင် तू ကbicycle နဲ့သွားတဲ့လမ်းလေးကို तू ပြပေးရပေါ့နော်ဒီမှာ bicycle နဲ့မဟုတ်ဘူးကားနဲ့ပြန်သွားမယ်ဆိုရင်ရောကားနဲ့သွားမယ်ဆိုရင်လည်းကားနဲ့သွားမယ်ဆိုရင်ဒီလိုသွားလို့ရတယ် तू ကကားနဲ့သွားမယ်ဆိုရင်တော့ main လမ်းမှာယူပြပေးရပေါ့နော် तू က bicycle နဲ့သွားမယ်ဆိုရင်တော့လမ်းတွေလေးတွေနဲ့လမ်းတွေလေးတွေက तू ပိုလောင်ရှည်သွားသေးတာပေါ့နော်အဲ့လိုမျိုးဒါကတော့သူ့ရဲ့သူတို့ရဲ့ဒီလမ်းသတ်မှတ်ချက်ပေါ်မူတည်ပြီးတော့မှသူတို့ရဲ့အနည်းငယ်ကိုဆုံးဖြတ်တာပေါ့နော်ဒါညီမတို့ရဲ့မြင်မျက်နှာပြင်နဲ့ကြတော့တချို့ကိုက်ညီမှုမရှိရတွေဖြစ်တာပေါ့နော်အဲ့တော့ကြတော့ဒီမှာတော့အများသွားပြန်တော့ကားနဲ့သွားတဲ့လမ်းပဲရှာမှာပေါ့နော်ဒီကတော့ဒါဆိုရင်တော့ကားနဲ့ဆိုရင်တော့ဒီမှာသူ့ရဲ့အနည်းဆုံးလမ်းလေးကိုသူကပြပေးမှာပေါ့နော်လမ်းတွေမသုံးတော့ဘူးလမ်းမယူပဲဒီကသုံးပြီးတော့မှကားနဲ့သွားမယ့်လမ်းတွေကိုသူပြပေးနိုင်တယ်ပေါ့နော်အဲ့လိုမျိုးလေးသူကdirection လေးတွေလည်းသူကပြပေးနိုင်တယ်ကြာချိန်လေးတွေလည်းသူတွက်ပေးနိုင်တယ်ပေါ့နော်ဒါကတော့ဒီ OpenStreetMap ရဲ့ fashion တစ်ခုပေါ့နော်တော့ဆက်ပြီးတော့ညီမတို့ဒီဘက်က two bars လေးကိုတွားကြည့်ကြမယ်ဒီ two bar မှာပေါ့နော်ဒီမှာဆိုဒါဆိုရင် zoom in zoom out ဒါဆိုရင် zoom in zoom out လုပ်လို့ရတယ်ပြီးလို့ရှိရင်ဒါဆိုလို့ရှိရင် show my location ကတော့ညီမတို့ဒီ phone တို့ map book တို့မှာညီမတို့ location on ထားမယ်ဆိုလို့ရှိရင်ဒါလေးကိုနှိပ်လိုက်ရင်ကိုယ့်ရဲ့ location လေးကိုတန်းပြီးတော့ပြပေးမှာပေါ့နော်ဒါကြတော့ layer ကြတော့ဘာလဲဆိုတော့ तू က map တွေကို style အမျိုးမျိုးနဲ့ပြပေးရပါတော့အဲ့တော့ကြတော့အခုလောလောဆယ်ပြနေရတာကတော့ तू က standard map ပေါ့ဒီမှာ standard map နဲ့ပြပေးရဒီ map နှုတ်ကလေးကိုခဏပိတ်ထားလိုက်မယ်ဒါ standard style ပေါ့နော်standard ဒီ default style ပေါ့သူ့ရဲ့ default style ဖြစ်တယ်ဒါဆိုလို့ရှိရင် cycle map ဆိုလို့ရှိရင်ကြာထားတော့ तू ကတော့စပိန်နဲ့သွားတဲ့ဒီလူတွေအတွက်ပေါ့နော်ပို့ပြီးတော့အဆင်ပြေမဲ့ map ကလေးဖြစ်မယ်ထင်တယ်နော်နောက်ပြီးတော့ကြတော့ဒီမှာဆိုရင် transport map ဆိုလို့ရှိရင်တော့သူကဒီ transportation အတွက်အဓိကပေါ့နော်သူကဒီလမ်းတွေကိုအဓိကထားပြီးတော့သူကပြပေးမှာပေါ့နော်ဒီမှာညီမတို့ရန်ကုန်မှာဆိုလို့ရှိရင်တော့ညီမတို့မှတ်တိုင်လေးတွေပါပြပေးရပေါ့နော်ရန်ကုန်လေးကိုတစ်ချက်သွားကြည့်ကြည့်မယ်ဒါရန်ကုန်ဒီမှာပေါ့ဒီမှာဆိုလို့ရှိရင်ဒီမှာတွေ့လားဒီမှာအုတ်ကျင်းတီရိမြိုင်ကမာရွတ်ဒီမှာမှတ်တိုင်လေးတွေကိုပါသူကနေရာလေးတွေနဲ့တကွာပေါ့နော်သူပြပေးတာကိုငါတို့တွေ့ရတယ်ဒီမှာဆိုလို့ရှိရင်ဒီမှာကြိုက်ဝိုင်းဖျားမှတ်တိုင်ရဲဘော်ဟောင်းမှတ်တိုင်မြိုင်ဟေဝွန်ဒီမှာ9မိုင် ADU point စသဖြင့်ပေါ့နော်သူကတော့ transportation နဲ့ပတ်သက်ပြီးတော့မှသူကအဆင်ပြေဆုံးသူကဒီ layer လေး map layer လေးတခုပေါ့နော်ဒီကောင်ကကြတော့humanitarian ကတော့သူကပို့ပြီးတော့ contrast ဖြစ်တာဘာတွေလဲဆိုတော့အဓိကကသူကမလဲ amenities ပေါ့နော်ဒီမှာ Gulf Coast တို့ဒီမှာဘာတွေရှိမလဲဆိုရင်ညီမတို့ကျောင်းနေဆေးရုံနေပေါ့နော်ဒီမှာဆေးရုံနေကျောင်းနေသူကအဲ့ဒါတွေကိုပို့ပြီးတော့မှသူကထင်းနေရှာပြပေးရပေါ့နော်ဈေးတို့ဓမ္မယုံနဲ့ဒီမှာဓမ္မယုံတခုတွေ့ပြီဓမ္မယုံရှိမယ်ဒီမှာဆေးဆိုင်နဲ့ဒီမှာအင်းစိန်ဆေးရုံကြီးဒီမှာအာမကတင်အင်းစိန်နဲ့ဒီမှာကျောင်းနေဆေးရုံနေဒီမှာတွေ့ရတယ်ပေါ့နော်ပြီးဒီမှာဗာလဲအမှတ်7 basic education primary school ဒီမှာဆိုရင် number 4 BHS အင်းစိန် BHS 11အင်းစိန်အဲ့လိုမျိုးပေါ့နော်ကျောင်းနေဒီမှာဆိုရင်ဒါဆိုရင်ဒီမှာငှက်ပြားတိုက်ဖြတ်ရေးဌာနရတယ်ဒီမှာ Land Use Development of Architecture တဲ့ဘီရင်နောင်စီမှာပေါ့နော်
ဒီကအဲ့လိုဈေးတွေဆေးရုံတွေကျောင်းတွေပေါ့နော်အဲ့လို amenities တွေအတွက်အဓိကပေါ့နော်ဒီမှာဆိုဆေးဆိုင်တွေရှိရဲကျောင်းတွေရှိရဲဒီမှာဆေးရုံပေါ့နော်သူထင်းထင်းရှားပြပေးဒီမှာရန်ကုန် Technological University ရဲ့ဒီမှာဆိုဒါဆို insane နဲ့ရောက်သွားတယ်ပေါ့နော်အဲ့လိုမျိုး amenities တွေကိုပို့ပြီးတော့မှအသားပေးပြီးတော့ပြပေး map ကလေးပေါ့နော်အဲ့ပေါ်မှာမူတည်ပြီးတော့မှညီမတို့ကကိုသုံးချင်တဲ့ map ကိုရွေးချယ်ပြီးတော့သုံးလို့ရတာပေါ့နော်ဒါကတော့ standard map ကလေးပဲဖြစ်ပါတယ်အောင် map notes လေးကိုလည်းတစ်ချက်ပြောပြချင်တယ်ပေါ့ဒါ map notes လေးကိုနှိပ်လိုက်လို့ရှိရင်ဒီမှာညီမတို့ဒါ OpenStreetMap user တွေကနေပြီးတော့မှ contribute လုပ်ထားတဲ့ data တွေကိုမြင်ရတာပေါ့နော်အဲ့တော့じゃဒီမှာဆိုသူတို့ဘာတွေ contribute လုပ်ထားလဲဆိုရင်ကိုထင်နဲ့ fish guardian နဲ့နော်ဒါဆိုရင်ဗါလဲ unique unique group company limited ဒါဆို company ရဲ့လိပ်စာလေးထည့်ထားတယ်ဒါဆိုရင်ဒါဗါလဲ IT Pros company limited ဒါဆိုလို့ရှိရင်ဒီမှာ display sescon ဒါကတော့မရှိတော့တဲ့ဟာပေါ့နော်ဒါကသမိုင်းလမ်းဆုံးနဲ့ဒါကဗါလေးလေဒါ MTKN နဲ့နော်သူကတော့အတူကောက်လေးပဲရေးထားတယ်အဲ့လိုတွေဖြည့်ထားတယ်ပေါ့နော်အဲ့တော့ကြတော့ကိုရီလည်းကိုဖြည့်ချင်တဲ့နေရာကိုအဲ့လိုမျိုးလေး map note လေးသုံးပြီးတော့မှဖြည့်လို့ရတယ်ပေါ့နော်အဲ့လိုမျိုးလေးဖြည့်လို့ရတယ်နောက်ပြီးတော့ကြာညီမတို့ဒီမှာpublic GPS trace ဆိုရှိရပေါ့နော်ဒါလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်လေဒီမှာလမ်းကြောင်းလေးတွေပေါ်လာတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ကြာတော့ဒီ GPS user တွေကသူတို့သွားထားတဲ့ GPS လမ်းကြောင်းတွေကိုဒီ OpenStreetMap မှာလာတင်ပြီးတော့မှသူက import လုပ်ထားတာပေါ့နော်အဲ့တော့ကြာတော့ဒီမှာအဲ့လိုမျိုး GPS လမ်းကြောင်းလေးတွေကိုမြင်နေရတာအဲ့တော့ညီမတို့လည်းညီမတို့သုံးတဲ့ GPS လမ်းကြောင်းလေးတွေကိုညီမတို့သွားထားတဲ့လမ်းကြောင်းလေးတွေကိုဒီပေါ်မှာတင်လို့ရတယ်ပေါ့နော်အဲ့လိုတင်နေတယ်ဆိုရင်တော့ညီမတို့ကဒီ menu bar တွေက GPS trace ဆိုတဲ့အထဲမှာညီမတို့ကဒီမှာ upload a trace ဆိုတာလေးရှိတယ်အဲ့ဒါလေးကိုနှိပ်ပြီးတော့တင်ရမှာပေါ့နော်ဒါမဲ့လို့ညီမတို့ကအခုလောလောဆယ် login ဝင်ထားဘူး account မဖွင့်ထားသေးတဲ့အတွက်ကြောင့်မို့လို့ဒီ trace tool လေးကိုတော့သုံးလို့မရသေးဘူးပေါ့နော်အဲ့တော့ကျန်တာတွေကတော့ဒီမှာ user diary တို့ဒီမှာ community ဆိုစသဖြင့်သူကအကုန်ပေါ့နော်ဒီကိုသိကျင်တာဒီ OpenStreetMap နဲ့သိကျင်တာလေးတွေကိုဒီမှာ share ပြီးတော့မှဖတ်ကြည့်လို့ရပါတယ်ဒီမှာ communities ပေါ့နော် communities OpenStreetMap communities အကြောင်းရေးထားတယ်ဒီမှာ copyright အကြောင်းလေးရှိတယ်ပြီးလို့ရှိရင်ဒီမှာ help ဆိုလို့ရှိရင်ဒီမှာပေါ့ beginner guide ဒါဆိုပို့ပြီးတော့သိရမယ်ပေါ့နော်ဒီစသုံးတဲ့လူတွေဘယ်လိုမျိုးသုံးရမယ်ပါညာဒီထဲမှာဝင်ပြီးတော့လေ့လာလို့ရပါတယ်အဲ့တော့ကြတော့ညီမတို့ကဒီရှေ့ကိုပြန်သွားလိုက်မယ်ပေါ့နော်ဒီရှေ့ကိုညီမတို့ OpenStreetMap ဘက်ကိုပြန်သွားလိုက်မယ်ဟုတ်ပြီဒါဆိုညီမတို့ကဒီ tools လေးတွေပြီးသွားပြီပေါ့နော်အဲ့တော့ဒီမှာ map key ကဘာလဲဆိုတော့ကြတော့ဒီထဲမှာဒါဆိုရင်ဒီအနီလေးက motorway ပေါ့နော်ဒါကသူက legend သဘောမျိုးထည့်ထားတာဒါဆိုရင် main road ဒီလိုလမ်းကြောင်းဆိုရင်ဒါ truck ပေါ့နော်ဒါသူအမှတ်အသားလေးတွေနဲ့သူထည့်ထားပေးတယ်ဒီမှာပေါ့နော်ဒီအဆောက်အဦလေးတွေရဲ့အယောင်တွေဒီမြေအနေထားရဲ့အယောင်တွေဆိုလဲသူကခွဲထားတယ်ဒါဆိုရင် golf course ဒါဆိုရင် park ပန်းခြံပေါ့နော်အယောင်လေးတွေနဲ့ residential area ဆိုရင်မီဂိုးလေးသူဆွဲထားတယ်ဒီမှာ common meadow and garden လို့ပေါ့နော်ဒါသူ့ရဲ့ legend လေးကိုပြတာပါ map key ဆိုတာကြတော့နောက်ပြီးတော့ကြတော့ဒီမှာ share ပေါ့နော် share ကကြတော့သူကဘာလဲဆိုတော့ညီမတို့ပြချင်တဲ့နေရာပေါ့ဥပမာနေပြီးတော့ပြန်သွားလိုက်မယ်နော်ဟုတ်ပြီဒီပြီးတော့ပြန်သွားလိုက်မယ်သွားပြီးတော့ညီမရုံရှိရဲ့နေရာလေးပဲထားပါတော့နော်ဒါဆိုရင်ဒီမှာဒီနားလေးပေါ့ဒီနားလေးညီမရုံရှိရဲ့နေရာလေးပေါ့အဲ့ဒီရုံရှိရဲ့နေရာလေးကိုညီမကညီမရဲ့မြေပုံလေးပေါ့နော်မြေပုံ link လေးကိုတခြားလူတယောက်ကိုပေးခြင်းနေပေါ့နော်ကဲပြင်းမလားတောင်လူနဲ့ကနေဝင်လာပြီးတော့တက်လာရင်ငါရုံကိုရောက်တယ်ပေါ့ဒါဆိုလို့ရှိရင်ညီမကဒီ link လေးကိုညီမကသူ့ကိုဒီကောင်လေးကို share ပေးလိုက်ရင်ရပြီဒါလေးကိုဒီ link လေးကိုညီမက copy ယူသွားပြီးတော့သူ့ကိုပို့လိုက်လို့ရှိရင်သူကဒီမှာ paste ပြန်ချပြီးတော့ကြည့်လိုက်တာနဲ့သူကဒီ map ကလေးကိုတခါလဲတန်းတွေ့မှာပေါ့နော်ဒါ account ဖွင့်ထားတာမထားတာတခါလဲ general user အနေနဲ့အသုံးပြုလို့ရတဲ့ tools တွေပေါ့နော်ဒါဆိုဒီမှာပြင်မနာတောင်ယူနေကနေဝင်ရင်ဒီမှာဒါငါတို့ရုံရောက်တယ်ပေါ့အဲ့လိုမျိုးသုံးလို့ရတယ်နောက်ပြီးတော့အဲ့အပြင်မှာဒီမှာ map လဲထုတ်လို့ရတယ်ပေါ့နော်ညီမတို့ဒါလေးကို share ခြင်းနေပေါ့နော်ညီမတို့ဒီနေရာလေးကိုညီမတို့ကတငယ်ချင်းကိုမြေပုံလေးထုတ်ပေးခြင်းနေဆိုရင်ဘယ်လိုလုပ်မလဲဆိုရင်ညီမတို့ဒီမှာ share button လေးကိုနှိပ်ပြီးတော့ဒီမှာဒီ link လေးခုနကတော့ပေးပြတယ်အခုဒီမှာကမြေပုံလေးထုတ်ချင်ရင်ဒါလေးကိုနှိပ်ပြီးတော့မှညီမတို့လိုချင်တဲ့ဘောင်လေးကို share လိုက်မယ်လိုချင်တဲ့ဘောင်လေးအတိုင်းဒါလေးကိုပေးလိုက်မယ်
ဒါဆိုရင်ပြင်မနာတောင်ယူလမ်းလေးကနေပြီးတော့မှဝင်လာခဲ့ရင်ရောက်တယ်ပေါ့နော်ဒါဆိုရင်ဒီပုံလေးကိုညီမကဒါလေးအောက်ချအဲ့တော့ဒီပုံလေးကိုညီမက download ဆွဲလိုက်မယ်ပေါ့နော်အဲ့တော့ကြတော့ download အဲ့ဆိုရင်ပြန်ဖွင့်ကြည့်လိုက်မယ်ဒါဆိုရပြီပေါ့နော်ဒါဆိုရင်ဒီမြေပုံလေးကိုပေးလို့ရပါပြီဒါဆိုရင်ဒါလေးကပိတ်လိုက်တော့မယ်ပြီးရင်ဒီမှာညီမတို့ခုနလိုမျိုးပေါ့နော်ဒီလိုမျိုး map note လေးလည်းထည့်လို့ရတယ်ဒါဆိုညီမထည့်ထားတာပေါ့ location or urban planning and GIS team maybe development committee ဆိုတာညီမထည့်ထားတဲ့ဟာလေးအဲ့လိုမျိုးလေးညီမတို့ဘယ်နားလေးထည့်ပြမယ်ဆိုညီမနေရာလေးပေါ့နော်ညီမတို့ဒီမှာဆိုရင်အဆောင်လေးရှိရပေါ့ဒီမှာဆိုလည်းအဆောင်ရှိရဒါဆိုရင်ဒီနေရာလေးတစ်ချက်ထည့်ကြည့်မယ်ပေါ့အဲ့ဒါဆိုရင်ဘယ်လိုထည့်မလဲဆိုရင်ဒီမှာ add to map note ဒါလေးကိုနှိပ်လိုက်မယ်ပြီးလို့ရှိရင်ဒီနေရာလေးကိုဒီမှာညီမတို့ဆွဲလိုက်မယ်ဆွဲပြီးလို့ရှိရင်ဒီမှာညီမတို့ add note မှာဒီမှာထည့်မယ်ပေါ့နော်ဒါဆိုရင် mbd sorry ဒါပါတော့ dc hostel ပေါ့နော်အဆောင်ပေါ့အဆောင်ဆိုပြီးတော့မှညီမတို့ add note ဆိုပြီးတော့ညီမတို့ထည့်လိုက်မယ်ဒါဆိုလို့ရှိရင်ညီမတို့ဒီမှာဝင်သွားပြီပေါ့နော်အခုလောလောဆယ်ကတော့ညီမတို့ကထောက်လို့ရှိရင်မပေါ်သေးဘူးပေါ့နော်မပေါ်သေးဘူးခုနဟာဆိုရင်ပေါ်ပြီပေါ့သူကကြတော့ဒီOpenStreetMap ကနေပြီးတော့ proof လုပ်ပြီးမှသူကပေါ်မှာပေါ့နော်ဒီမှာဆိုရင်ရေပန်းဝင်ပေါ်တယ်ဒီမှာလည်းအဲ့လိုပဲညီမတို့ထည့်လိုက်တဲ့ map note ကလေးကနောက်မိနစ်ပိုင်းကြာလို့ရှိလို့ရှိရင်ဒီလိုမျိုးထောက်လိုက်လို့ရှိရင်ပေါ်လာမှာပေါ့နော်ပေါ်လာမှာအဲ့တော့じゃဒါ map note အသုံးပြုနည်းပေါ့နော်ဒါလေးကကြတော့ query feature လေး query feature လေးကကြတော့ညီမတို့သူ့ကိုနှိပ်လိုက်လို့ရှိရင်ညီမတို့ကဘာဖြစ်လဲဆိုတော့ဒီမှာဘယ်နားလေးကိုနှိပ်မလဲကြိုက်တဲ့နေရာကိုနှိပ်ပြီဆိုလို့ရှိရင်သူနဲ့ပတ်သက်တဲ့သူ့ရဲ့အဝန်းဝိုင်းမှာရှိရဲ့ချက်လက်တွေဖော်ပြပေးရပေါ့နော်ဒီမှာဆိုဒါ land ပေါ့ဒါဆိုလဲ land ဒါကြတော့ area ဒါသူရှိရဲ့ area ဒါဆို city boundary ဒါဆို county boundary state boundary country boundary စသဖြင့်ဒီကိုထောက်လိုက်တဲ့နေရာနဲ့ပတ်သက်တဲ့ဟာတွေအကုန်လုံးရှိနေတဲ့ features တွေကိုသူကပြပေးရပါတော့เนาะအဲ့ဒါတော့ query feature လေးပါဒါဆိုရင်ဒီမှာ query feature လေးနဲ့ညီမတို့ဒီမှာတနေရာနှိပ်ကြည့်မယ်ဒါဆိုဈေးရုံပေါ့เนาะဒါဆိုရင်နေပြီးတော့ထွေထွေယောဂကုဈေးရုံကြီးဘေးနားမှာပါရှိဒါဆို general hospital residential area city boundary county boundary ဒီမှာ state boundary country boundary စသဖြင့်ဒီမှာသူ့နဲ့ပတ်သက်တဲ့များ area ရဲ့အကုန်လုံးကိုသူက select လုပ်ပြီးတော့ပေါ်ပေးရပါတော့เนาะအဲ့လိုမျိုးလေးသုံးပြရတာဖြစ်ပါတယ်ညီမဒီနေ့ပြပေးခြင်းတဲ့ကျမ်းစာလေးကတော့လောက်ပါပဲရှင်သဘောကျလိုက်မယ်လို့မျှော်လင့်ပါတယ်နောက်တစ်ပတ်ကြာလို့ရှိရင်လည်း OpenStreetMap အကောင့်လေးကိုဘယ်လိုမျိုးဖန်တီးမလဲပြီးလို့ရှိရင် edit tools လေးတွေကိုဘယ်လိုမျိုးသုံးပြုမလဲဆိုတဲ့အကြောင်းအရာလေးကိုဆက်ပြောပြသွားမှာဖြစ်ပါတယ်အားလုံးပဲကျမ်းမာပေးကြပါစေဗမ်းမိတ်ပါရှင်